channel and subscribe to the channel. Star channel pray thamya along bay mingla ba khmyar chanaw lo di dibat cele vibe season ka ni pi lo pyan le chu su lai par de chanaw lo di dibat cele vibe season le ka ni pi lo patthama u song ni ne tin set pay chin ne tadin ka do paris ma du a lipa ne twet song kae ja de so de straight ke apwe win felix ne hun chin a chang ma phit par de straight ke apwe win ni phit ja de felix ne hun chin do a so yin no paris ma kaba jo a so ro du a lipa ne twet song kae ja de so pi lo ti shi ya par de di dibat a so bai ka pyu lo khe de yves saint lawrence ni le sa party ma yin mwe a tit Liberal perfume go Paris မြို့မှာမိတ်ဆက်ခဲ့ပြီးတော့ကဘာကြောင့်အများပြားကိုလည်းဖိတ်ကြားခဲ့ပါတယ်။အဆိုပါပွဲကိုတော့ Streak ကိုစား Felix နဲ့ Hyunjin တို့ကတက်ရောက်ခဲ့ပြီးတဲ့နောက် YSL ရဲ့ကဘာလုံးဆိုင်ရာအမှုပညာရှင် Dua Lipa နဲ့တွေ့ဆုံခဲ့ကြပါတယ်။တစ်ဆက်တည်းမှာပဲ Streak အဖွဲ့ဟာသူတို့ရဲ့ campaign Macedon ကိုပြင်ဆင်နေကြပြီးတော့ခုနလအကြာမှာပထမအဆုံးပြန်လည်ထွက်ရှိလာမဲ့တချင်းအစ်စ်ပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ဇလန်ဒရက်အစ်စ်မှာပြန်လည်ဆုံတွေ့ဖို့ရှိနေတဲ့ James Jirayu နဲ့ Yaya Urassaya အကြောင်းပဲဖြစ်ပါတယ် James Jirayu နဲ့ Yaya Urassaya တို့က2015ခုနှစ်မှာထွက်ရှိခဲ့တဲ့ဇလန်တွဲနင်ထိုဆောမှာပထမအဆုံးအချိန်ဆုံတွေ့ခဲ့ကြတာပဲဖြစ်ပါတယ်အဲ့ဒီအချိန်တော့ကထိတ်တန်းတရုတ်ဆောင်နှစ်ယောက်ကတော့အသက်22နှစ်ပဲရှိသေးတာပဲဖြစ်ပါတယ်သူတို့နှစ်ယောက်ကပထမအဆုံးအချိန်တွဲပြီးတော့တရုတ်ဆောင်ပူတာဖြစ်ပေမဲ့ Chemistry ထိထိမိမိတရုတ်ဆောင်နိုင်ခဲ့ကြပါတယ်သူတို့နှစ်ယောက်ကိုတွဲမြင်ပြီး9နှစ်အကြာမှာတော့ထိုင်းပြည်သက်တွေကသူတို့တယောက်တွဲပြီးတော့တရုတ်ဆောင်တာကိုပြန်လည်မြင်တွေ့နေကြကြတယ်ဆိုပြီးတော့ထိုင်းနိုင်ငံရဲ့နာမည်ကြီး online channel တခုပါမှတ်ချက်တွေရေးနေကြတာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ပိုင်ဆိုင်သမျှငွေကြေးတွေပိတ်သိမ်းခံလိုက်ရတဲ့ Kris Wu အကြောင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကဆယ်ကျော်သက်လင်အကြမ်းဖက်မှုနဲ့ဖမ်းဆီးခံခဲ့ရတဲ့ကနေဒါတရုတ်နယ်ဘွားအဆိုတော့ Kris Wu ဟာဆိုရင်တော့ပေကျင်းချောင်ရံထိမ့်သိမ်းရေးစခန်းမှာတနစ်ကျော်ကြာထိမ့်သိမ်းခံခဲ့ရပါတယ်။ဇွန်လကစတင်ပြီးတော့တရားရင်ဆိုင်မှုတွေပြုလုပ်နေပေမဲ့တရားလိုတွေရဲ့လုံခြုံရေးအတွက်တည်င်းနေတဲ့ပြစ်မှုစီရင်ချက်တွေကိုတော့တရားရုံးဘက်ကနေပြီးတော့တိတက်လှုပ်ဝက်ထားပါတယ်။ Kris Wu ကတန်းနဲ့ချီတဲ့ငွေကြေးအငင်းပွားမှုပြဿနာတွေမှာပါဝင်ပတ်သက်ခဲ့တာကြောင့်သူ့ရဲ့ကုမ္ပဏီငွေကြေးအားလုံးကိုပါပိတ်သိမ်းခံလိုက်ရပါတယ်။ဒီလိုဖမ်းဆီးထိမ့်သိမ်းခံခဲ့ရမှုကြောင့်သူနဲ့လက်တွဲနေတဲ့ brand ကုမ္ပဏီတွေအားလုံးကလည်းကုန်ပစ္စည်းရဲ့ဂုဏ်သတင်းနဲ့စီးပွားရေးပစ္စည်းဆုံးရှုံးမှုများဖြစ်ပေါ်စေတဲ့ဆိုတဲ့အကြောင်းပြချက်နဲ့နိနာကျေးတွေစက်တိုက်တောင်းခံနေခဲ့ပါတယ်။မနေ့ကနိုဝင်ဘာလကတုန်းကရှန်ဟိုင်းကော့စမက်တစ်ကုမ္ပဏီက Kris ရဲ့ကုမ္ပဏီပိုင်ဆိုင်မှုတွေအားလုံးကိုပိတ်သိမ်းဖို့အစိုးရကိုရှောက်တင်ခဲ့ပါတယ်။တရားရုံးကဖော်ပြချက်အရ Kris ဘက်ကနေပြီးတော့လက်တလောနင့်နာချေးများအားလုံးကိုမဆက်နိုင်သေးတဲ့အတွက်ပိုင်ဆိုင်သမျှငွေချေးအားလုံးကိုအစိုးရကနေပြီးတော့တစ်နှစ်မှသုံးနှစ်အထိထိန်းသိမ်းပိတ်ဆို့လိုက်တယ်ဟုသိရှိရပါတယ်။ဟုတ်ကဲ့ပါနောက်ဆုံးတစ်ပုတ်အနေနဲ့ကတော့ပိုင်ချန်ပင်ချနှုတ်နဲ့အလုတ်တွဲလုတ်ချင်းကြောင်ပြောခဲ့ပူတဲ့တော်ထနဖုံးနဲ့ Bright Norraphat အကြောင်းပဲဖြစ်ပါတယ်။ပိုင်ချန်ပင်ချနှုတ်ကထိုင်းအမှုပညာလောကမှာထိတ်တန်းသရုပ်ဆောင်နေတဲ့ကတယောက်ဖြစ်လာခဲ့ပါတယ်။ခံကြားချော်မော့တဲ့ထိုင်းမင်းသားတွေဟာဆိုလို့ရှိရင်လဲသူမနဲ့အတူတူအလုတ်တွဲလုပ်ချင်းကြပါတယ်။အဲ့ဒီထဲကမှ Bright Norraphat နဲ့တော်ထနဖုတ်တို့ကပိုင်ဖန်နဲ့ဇလန်းတွဲတွေအတူရိုက်ကူးချင်ပူတဲ့အကြောင်းကိုပြောပြခဲ့ပါတယ်။ Bright Norraphat ကတယောက်ခဲ့တဲ့ဂွေနတ်တီ YouTube Show မှာတော့သူကပိုင်ချန်ပင်ချနှုတ်နဲ့အတူအလုတ်တွဲလုပ်ချင်းကြောင်ပြောပြခဲ့ပါတယ်။ထိုင်းနိုင်ငံရဲ့ကျယ်ပွင့်သရုပ်ဆောင်တွေဖြစ်လာတဲ့မင်းသားကတော့သူရဲ့စီနီယာကတရုတ်ဆောင်ပိုင်းမှာအရန်ကိုထူးချွန်တဲ့သူတယောက်ပါလို့ဖွင့်ဟဝန်ခံခဲ့ပါတယ်။ဒါအပြင်အစော်မတ် TV ရှိုးပွဲကိုတက်ရောက်ခဲ့တဲ့တော်ထနဖုတ်ကလည်းပဲဇလန်းတွဲမှာပိုင်ချန်ပင်ချနှုတ်နဲ့အတူတူတရုတ်ဆောင်ချင်းမိကြောင်းဝန်ခံခဲ့ပါတယ်။တော်ထနဖုတ်ကတော့ပိုင်ဖန်နဲ့ဇလန်းတွဲထဲမှာတရုတ်မဆောင်ခဲ့ဘူးပဲ။ကြော်ညာတစ်ခုမှာတော့ရိုက်ကူးခဲ့ဘူးပါတယ်။ဒါကြောင့်သူကပိုင်ဖန်နဲ့ဇလန်းတွဲအတူတူရိုက်ကူးခြင်းကြောင့်ပြောပြခဲ့တဲ့အခါမှာပိုင်ဖန်ကလည်းပဲသူနဲ့အတူအလုပ်လုပ်ချင်ပါတယ်ဆိုပြီးတော့အကြောင်းပြန်ခဲ့တယ်ဆိုပြီးသိရှိရတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်တို့ဒီတစ်ပတ် Celebrate Season ကိုတော့ဒီမှာပဲရှင်းထားလိုက်ပါတယ်။နောက်နေ့ဒီမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာပါ။အခုကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။